အားလုံးပဲမင်္ဂလာပါရှင်ဒီနေ့မျှဝေပေးမယ်သင်ခန်းစာလေးကဘာလဲဆိုလို့ရှိရင်အမတယောက်ကလာမေးထားတယ်ပေါ့နော်တဲ့ဟို exam မှာစီးရင်ကြားတွေလုပ်တဲ့အခါကြားလို့ရှိရင်ပေါင်းတော့မြောက်စားတွေလုပ်တဲ့အခါကြားလို့ရှိရင် unit တွေထည့်ပြီးတော့ရိုက်ထားမိရဲ့unit တွေထည့်ရိုက်ထားမိရဲ့ဆဲခွက်တွေနဲ့ပေါင်းတော့မြောက်စားလုပ်လို့ရှိရင် formula ထည့်လို့မရဘူးလားတဲ့ okay ထည့်လို့ရပါတယ်အဲ့တော့ဘယ်လိုထည့်မလဲဆိုလို့ရှိရင်အခု unit ထည့်ထားတယ်ဆိုတာက text နဲ့ number နဲ့ကိုပေါင်းပြီးတော့ရိုက်ထားတဲ့သဘောပေါ့နော်ဥပမာဒီ table လေးကိုကြည့်မယ်ဒီစကားလေးကိုကြည့်မယ်ဆိုလို့ရှိရင်4ပိတ်တာဆိုလို့ရှိရင်4ဆိုတာက number ပေါ့နော်ပိတ်တာဆိုတာက text ပေါ့နော်ဒီမှာဆိုရင်6ဆိုတော့6ကnumber ပေါ့နော်8က text ပေါ့ဟုတ်ပြီ text တွေနဲ့ number တွေနဲ့ခွဲရိုက်ထားတဲ့အခါမှာဆိုလို့ရှိရင်တော့ကျမတို့ကဘာလဲဆိုရင် text တွေကိုပဲtext တွေကိုခွဲထုတ်လို့ပေါ့နော် text တွေကိုဖယ်ပြီးတော့formula ထည့်တဲ့အချိန်မှာ formula မှာထည့်ရင်းမယ် test တွေကိုဖယ်မယ်ပြီးသွားလို့ရှိရင် number တွေပေါ့နော်ကဏ္ဍတွေကိုပဲပေါင်းထုတ်မြောက်စားလုပ်လို့ရဖြစ်တဲ့အတွက်ကြောင့်မလို့ကဏ္ဍအချင်းချင်းကိုပဲပေါင်းကြနှုတ်ကြမယ်ဆိုတဲ့ command မျိုးကိုပေးတဲ့သဘောမျိုးပါအဲ့ဒီ formula ကိုထည့်လို့ရပါတယ်အဲ့တော့ဘာနဲ့အခုဆိုရင်ဒါဘာနဲ့ရိုက်ထားလဲဆိုတော့ပြည်အောင်စု number နဲ့ရိုက်ထားတာပေါ့နော်အခြား font နဲ့ရိုက်ချင်လည်းရပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်အခုဒီ table အရဆိုလို့ရှိရင်နော်မြေပဲစီဟုတ်ပြီအရေးအတွက်က4ပိတ်တာဈေးနှုန်းက1000နဲ့2000ပေါ့နော်โอเคဟုတ်ပြီဒါဆိုလို့ရှိရင်သဘောတရား12000နဲ့4နဲ့ကိုမျှောက်ရမယ်သဘောပေါ့အဲ့တော့ပိတ်တာကိုဖယ်ထုတ်ရမယ်သဘောပေါ့အဲ့တော့ဒါဒီတိုင်းလေးပဲဆဲကွက်ထဲမှာပဲလဲ corner တစ်ခုထဲမှာပဲလဲသူကဟိုပါပေါ့ test နဲ့ number နဲ့ကိုပေါ့နော် unit နဲ့ကို unit ပေါ့ unit လို့ခေါ်မှာပေါ့ unit နဲ့ကိုတွဲရိုက်ထားတာလည်းမဖြောက်ချက်စေခြင်းဖြစ်တဲ့အတွက်ကြောင့်မို့လို့အခုဒီ formula လေးကိုသုံးမှာပါဟုတ်ပြီ formula ဖြစ်တဲ့အတွက်ကြောင့်မို့လို့ဘာရင်းရိုက် equal ဆိုတာလေးထည့်ပါမယ် equal ဟုတ်ပြီဒီဆဲကွက်ပေါ့နော်အခုဆိုလို့ရှိရင် C2 ဆဲကွက်ကိုမူတည်ပြီးတွက်မှာပေါ့ C column ရဲ့ C2 ဆဲကွက်ကိုမူတည်ပြီးတွက်မှာပါဟုတ်ပြီအဲ့လိုဆိုတော့ညီမျှခြင်းပြီးသွားလို့ရှိရင် left left ပေါ့နော်ဘယ်ဘက်ပေါ့ဒီဆဲကွက်ရဲ့ဘယ်ဘက်ပေါ့နော်ဘယ်ဘက်မှာရှိတဲ့ဟာကိုဖြစ်တဲ့အတွက်ကြောင့်မလို့ left ပေါ့နော်ပြီးသွားလို့ရှိရင်ခွင်းလေးစပါမယ်ဟုတ်ပြီကျမတို့မူတည်ပြီးတွက်မှာကဘယ်ဆဲကွက်လဲ C2 ဆဲကွက်မလို့ C2 ဆဲကွက်ကလေးကိုတစ်ချက်ထောက်လိုက်ပါမယ်ပြီးလို့ရှိရင် comma ပေါ့နော်ကောင်မလေးကုန်မယ်ပြီးလို့ရှိရင် find ဟုတ်ပြီเนาะဒီ find လို့ဘာလို့ဟာလေ case sensitive မဖြစ်ဘူးပေါ့เนาะသဘောတရားက f ကအကြီးရေးရတယ်အသေးရေးရတိုက်ခါနေကြည့်လို့ရတယ်ပေါ့เนาะဟုတ်ပြီ find ပြီးခွင်းလေးစပါမယ်ပြီးသွားလို့ရှိရင် open inverted comma လေးပြီးရင် space လေးတစ်ချက်ချားပါမယ်မဖြစ်မနေချားရမယ်ပေါ့เนาะပြီးသွားလို့ရှိရင် close inverted comma လေးပြန်ထည့်ပါမယ်ပြီးလို့ရှိရင်တော့ comma လေးတစ်ချက်ထပ်ကုတ်လိုက်ပါမယ်ပြီးသွားလို့ရှိရင်သူ့ရဲ့ C2 ဆဲကွက်ကိုပဲပြန်ပြီးတော့ညှို့မှာဖြစ်တယ်မလို့ C2 ပေါ့နော်ပြီးတော့အဓိပ္ပာယ်လေးရှင်းပြမယ်နော်ပြီးလို့ရှိရင်ခွင်းလေးပိတ်ပါမယ်ပြီးတော့ရင် -1 minus ပေါ့နော်ပြီးလို့ရှိရင်1အနှုတ်1ပေါ့အနှုတ်1လို့ရိုက်မယ်ပြီးရင်ခွင်းလေးပြန်ပိတ်ပါမယ်ပြီးတော့ရင်ကျမတို့ကဘာနဲ့မြောက်မှာလဲဆိုတော့ဒီဈေးနှုန်းနဲ့မြောက်မှာပေါ့နော်ဟုတ်ပြီဒီ formula ရဲ့သဘောတရားကဒီ C2 ဆဲကွက်ရဲ့ဘယ်ဘက်မှာရှိတဲ့နော် space ချထားတဲ့ဘယ်ဘက်မှာရှိတဲ့စာကြီးအကုန်လုံးယူမယ်ပေါ့နော်အဲ့လိုမျိုးပြောချင်တဲ့သဘောပြီးသွားလို့ရှိရင်အမြောက်လက္ခဏာပြီးသွားလို့ရှိရင်ဈေးနှုန်းလေးနဲ့မျှမှာဖြစ်တယ်မလို့ဈေးနှုန်းက D column ဒီအခုဒီ row အတွက်ဆိုလို့ရှိရင် D2 ဆိုတဲ့ row လေးပေါ့နော်အဲ့တော့ D2 လေးကိုတစ်ချက်ကလေးလိုက်ပါမယ်ပြီးသွားရင်ဒါ formula ပြီးသွားပြီအဲ့တော့သဘောတရားကအရှိရမြှောက်တယ်ဆိုတဲ့ဥစ္စာကသဘောကအရှိရunit ကိုဖယ်ထုတ်တဲ့သဘောတရားဒီအထိက unit ကိုဖယ်ထုတ်တာပြီးသွားလို့ရှိရင်မှဒီအမြောက် D2 ဆိုတာထုံးစံအတိုင်းပေါ့နော်ထုံးစံအတိုင်းဘာအမြောက်ပါပေါ့ C2 အမြောက် D2 ဆိုတဲ့ဟာသဘောတရားကနောက်ကဒီဟာတွေက C2 အမြောက် D2 လေးရတာပဲအရှိရဟာကြတော့အရှိရဟိုပိတ်တာဆိုတဲ့ unit ကလေးကိုဖယ်ထုတ်တာကဒီအထိပေါ့နော်ဟုတ်ပြီအဲ့ဒါလေးပြီးသွားပြီဆိုလို့ရှိရင်တော့ under key လေးနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်1248ဆိုတော့4800ဆိုတဲ့သင်ငွေဆိုတဲ့တန်ဖိုးကိုရှာပြီပေါ့နော်ဒါဆိုလို့ရှိရင်ခုလိုမျိုး unit တွေပါနေလို့ရှိရင်လည်းကျမတို့က formula ထည့်လို့ရတယ်ပေါ့နော်ဟုတ်ပြီအောက်ကဒီအကွက်ကလည်းဆက်ပြီးတစ်ခုထပ်လုပ်ပြမယ်နော်မှတ်မိရအောင်လို့မမေ့တော့အောင်လို့ပေါ့နော် equal left ဆိုရင်ခွင်းလေးစမယ်ထည့်ထုတ်ခြင်းနဲ့ unit ဖယ်ထုတ်ခြင်းနဲ့ဆဲကွက်ကိုတစ်ချက်ကလစ်မယ်ပြီးတော့ရင် comma find ခွင်းလေးစမယ် open inverted comma space တစ်ချက်ထားမယ် close inverted comma ပြီးရင် comma လေးတစ်ချက်ထပ်ကုတ်လိုက်မယ်ပြီးတော့ရင် unit ဖယ်ထုတ်ခြင်းနဲ့ဆဲကိုပဲတစ်ချက်ပြန်ကလစ်မယ်ပြီးရင်ခွင်းလေးပိတ်လိုက်မယ်ဟုတ်ပြီပြီး -1
minus 1ပြီးသွားလို့ရှိရင်မိတစ်ချက်ထပ်ပိတ်မယ်ပြီးတော့ရင်ထုံးစံအတိုင်းအမြောင်ကိုမြောက်ချင်တဲ့ဈေးနှုန်းနဲ့မြောင်မယ်ပေါ့နော်အဲ့တော့ T3 ဟုတ်ပြီပြီးသွားလို့ရှိရင် enter ခါလိုက်မယ်ဒါဆိုလို့ရှိရင်ကျမတို့လိုချင်တဲ့ formula လေးကို unit တွေရှိတဲ့ unit တွေကို view size ရမလို့ပဲနဲ့ formula ထည့်လို့ရပါပြီ